ုကတိမြမတဲ့ DVB ရဲ့ဒီဇင်ဘာလတရနေ့ညနေခင်းသတင်းတွေကိုတင်ဆက်ပေးပါမယ်။ဒီကနေ့နားဆင်ရမယ့်သတင်းတွေကတော့မြမစစ်ကောင်းဆောင်တဲ့စစ်တပ်ကျူးလွန်တဲ့ဆေးရုံမှုတွေကိုစုံစမ်းစစ်ဆေးဖို့ဂျာမနီကလက်မခံပဲညှိဆိုလိုက်တဲ့သတင်း။မူဆယ်မြို့နယ်နဲ့ရွှေကူမြို့နယ်မှာရှိတဲ့စစ်ကောင်စီတပ်စခန်းတွေတိုင်းပိုက်ခံရပြီးကော့ဂရိတ်မှာတိုက်ပွဲတွေပြင်းထန်နေတဲ့သတင်းနဲ့ခရိုနီဥထုမင်းလက်နဲ့ဆက်နွယ်တဲ့ထိုင်းလွတ်တော်အမတ်ရဲ့ပိုက်ဆိုင်မှုပတ်သက်လေးရာကျော်သိသိခရရတဲ့သတင်းကိုနားဆင်ရမှာဖြစ်ပါတယ်။အမေရိကန်အစိုးရအစိုးရရှေ့နေချုပ်ကမြန်မာနိုင်ငံအတွင်းလူမျိုးရုံးတပ်ဖြတ်မှုရာဇဝမှုတွေနဲ့လူသားမျိုးနွယ်ပေါ်ကျူးလွန်တဲ့ရာဇဝမှုတွေကိုစုံစမ်းစစ်ဆေးမှုမပြုလုပ်ဖို့ဆုံးဖြတ်ခဲ့တဲ့အပေါ်မှာစိတ်ပြည့်မိတယ်လို့လူ့အခွင့်အရေးအဖွဲ့တစ်ခုဖြစ်တဲ့ 45 Right အဖွဲ့ကပြောပါတယ်။အဆိုပါတိုင်ကြားချက်ကိုခုနှစ် 2023 ခုနှစ်ဇန်နဝါရီလတုန်းက 45 Right နဲ့တကွာမြန်မာနိုင်ငံကတိုင်ကြားသူ16ယောက်ကမြန်မာစစ်ဗိုလ်ချုပ်နဲ့အပေါင်းပါတွေကိုကမ္ဘာတော်လွှားတရားစီရင်ပိုင်ခွင့်စည်းမျဉ်းရတင်သွင်းခဲ့တာဖြစ်ပါတယ်။တိုင်ကြားချက်ထဲမှာတော့လွန်ခဲ့တဲ့2016နဲ့2019ခုနှစ်အတွင်းမြန်မာစစ်ဗိုလ်ချုပ်ကြီးတွေနဲ့အပေါင်းပါတွေကျူးလွန်ခဲ့ကြတဲ့ရိုဂျာလူမျိုးရုံးတပ်ဖြတ်မှုတွေအပါအဝင်ပြီးခဲ့တဲ့2021ခုနှစ်ကမအောင်မြင်တဲ့ဆရာနာသိမ်းမှုစတင်ချိန်ကလေးကတနိုင်ငံလုံးပေါ်ကျူးလွန်တဲ့လူသားမျိုးနွယ်အပေါ်မှာကျူးလွန်ခဲ့တဲ့ရာဇဝမှုတွေအပေါ်မှာအဓိကအာရုံစိုက်ထားတယ်လို့ဆိုပါတယ်။အခုလိုညင်းဆိုလိုက်တဲ့အကြောင်းရင်းကတော့တိုင်ကြားခံရတဲ့တန်ပြရှိသူတွေဟာဂျာမနီနိုင်ငံမှာမရှိနေတာနဲ့အဆိုပါစုံစမ်းစစ်ဆေးမှုကလက်ရှိဆောင်ရွက်နေတဲ့မြန်မာနိုင်ငံရာလွတ်လပ်သောစုံစမ်းစစ်ဆေးရေးရန်ရ IMA ရဲ့လုပ်ငန်းတာဝန်ကိုတပုံတည်းထပ်ပွားသလိုဖြစ်စေမယ်လို့ယုံကြည်တာကြောင့်ဂျာမန်ပြည်တော်စုအစိုးရရှေ့နေချုပ်ကစုံစမ်းစစ်ဆေးစတင်လှုပ်ဆောင်မှုညှိပေးလိုက်တာဖြစ်ပါတယ်။တရုတ်မြန်မာနယ်စပ်မူဆယ်မြို့နယ်အရှိမြောက်ကုံသွဲရာလက်မပေါ်ရှိနမ်ပေါ်တရာတပ်စခန်းကိုတောင်မျိုးသားလူမျိုးရေးတပ်မတော် TNL နဲ့ပူးပေါင်းတပ်ဖွဲ့ကဒီမနက်အစောပိုင်းမှာသိမ်းပိုက်လိုက်တာကြောင့်ဒီမင်းရဲ့အစောပိုင်းမှာတိမ်ပိုက်လိုက်တဲ့အကြောင်းဒေသခံတွေကသိရပါဗျ။စခန်းသိမ်းတိုက်ပွဲမှာစစ်ကောင်စီရဲ့လက်နက်ခဲရဲအများအပြားလဲသိရှိရထားတာတွေ့ရပါဗျလို့ဆိုပါတယ်။ဒီချင်းမင်းရဲ့ရွှေကူမြို့မှာလဲဒီမင်းပိုင်းကစစ်ကောင်စီတပ်စခန်းကိုကချင်လွတ်မြောက်ရေးတပ်မတော် KIA နဲ့ဒေသတွင်းပြည်သူဒေသခံပြည်သူကာကွယ်ရေးတပ်ဖွဲ့တွေကဝင်ရောက်တိုက်ခတ်ခဲ့ကြောင်းသိရပါဗျ။ကြောက်ကြီးရွာအနောက်ဖက်ချန်ကရွှေငင်းချန်ကြီးရွာကဖုံးကြောင်းအနီးတက်ဆွဲထားတဲ့စစ်ကောင်စီတပ်စခန်းကိုကချင်လူမျိုးရေးတပ် KIA ဒေသခံပြည်သူကာကွယ်ရေးတပ်မြို့လ KPDF တို့ကဝင်ရောက်တိုက်ခတ်ခဲ့တာဖြစ်ကြောင်းဒေသခံတွေကပြောပါတယ်။စစ်ကောင်စီတပ်စခန်းသိမ်းပိုက်ခဲ့တဲ့အတွက်ကြောင့်သိစီရမိခဲ့တဲ့လက်နက်နဲ့ထိခိုက်ဒေဆုံးမှုရှင်းကိုတော့သက်ဆိုင်ရာအဖွဲ့အစည်းတွေကထုတ်ပြန်ထားတာမရှိသေးပါဘူး။ကရင်ပြည်နယ်ကွန်ကရစ်မြို့နယ်မြို့ပြေနေရာတွေမှာဒီမနက်9နာရီလောက်ကစာပြီးစစ်ကောင်စီနဲ့ KNL ပူးပေါင်းတပ်တို့တိုက်ပွဲတွေပြင်းထန်နေတယ်လို့မြို့ခတ်လူမှုကွန်ရက်ရဲ့သတင်းစီကသိရပါဗျ။ဒီနေ့မနက်9နာရီလောက်ကစပြီးကွန်ကရစ်မြို့တွင်းကိုလေကြောင်းကနေဘုံတလုံးကျဲချပြတဲ့နောက်မနက်9နာရီလောက်ကစပြီးရုံကြီးအနောက်တပြေကုန်းမြို့တော်ဦးအမတ်တီချောင်းတော်မြေစင်းရုံမြို့ဝင်ကြပန်းအဝိုင်းနဲ့ခနိတ်မူတွေမှာတိုက်ပွဲတွေဖြစ်ပွားနေတာဖြစ်ပြီးနှစ်ဖက်တိုက်ပွဲတွေပြင်းထန်နေတာလို့ဆိုပါရယ်မနေ့ဆယ်နေ့လောက်ကနှစ်ဖက်တိုက်ပွဲအတွင်းစစ်ကောင်စီကလေကြောင်းကနေဘုံကျဲတိုက်ခတ်ခဲ့တာကြောင့်ပြည်သူတွေထိခိုက်ဒဏ်ရာရရှိတာတွေရှိပြီးအရေးအတွက်အတိအကျကိုတော့မသိရသေးဘူးလို့ဆိုပါရယ်ဒါအပြင်စစ်ကောင်စီဌာနဆိုင်ရာရုံးတချို့မိလောင်ပျက်စီးသွားတာရှိပြီးကွန်ကရစ်မြောက်တွေအာရှလမ်းမကြီးကိုပိတ်ထားတာကြောင့်ရင်းတွေရပ်နားထားရတယ်လို့ရေမောင်းသူကပြောပါရယ်ရှင်ထိုင်းနိုင်ငံမှာမူရည်စေဝါငွေကြေးခေါ်ဝါချမှုနဲ့ထောက်ချခရရတဲ့မြန်မာလက်နက်ပွဲစားဦးထွန်းမင်းလက်နဲ့ဆက်နွယ်တဲ့ထိုင်းအထက်လွတ်တော်အမတ်9ဦးပကိပါချက်ကိုရဲ့ပိုင်ဆိုင်မှုပတ်သက်ပေါင်း409တန်းကိုရယီသိမ်းဆီးထားတယ်လို့ထိုင်းနိုင်ငံလက်စားမှုကိုတိုက်ဖြတ်ရေးအဖွဲ့ကပြောပါရတယ်။9ဦးပကိဟာမြန်မာခရိုနီဦးထွန်းမင်းလက်ရဲ့မြန်မာအလဂရုပ်ကုမ္ပဏီနဲ့ပတ်သက်တဲ့အစိုးရကုမ္ပဏီရဲ့ငွေစည်းထဲမှာမူရည်စေဝါကုန်တယ်တွေငွေလွှဲထားတဲ့အထောက်အထားတွေတွေ့ရှိခဲ့လို့ဘ ഹു တရားရုံးကသူ့ကိုတရားစွဲဆိုခဲ့တာပါဒီမတိုက်ခင်ကလည်းသူပိုင်ဆိုင်ထားတဲ့မြေကွက်တွေတိုက်ခန်းတွေအိုးအိမ်တွေသိမ်းဆီးခဲ့ပြီး30ရင်းနေကတော့နောက်ထပ်စိတ်ခံကအပါဝင်ကားကိုစီတနက်3လက်နဲ့ဆာရွက်ဆာရက်နေသိမ်းဆီးထားတဲ့တက်တာတလုံးကိုထပ်မံသိမ်းဆီးခဲ့တယ်လို့ဆိုပါတယ်မြန်မာစစ်ခေါဆောင်မြောက်လိုင်းနဲ့နှိစက်တဲ့ခရိုနီဦးထွမင်းလက်အပါဝင် LL Group ကဝန်ထမ်းတွေကိုပြီးခဲ့တဲ့2022ခုနှစ်စက်တင်ဘာလမှာဖမ်းဆီးခဲ့ပြီးဦးထွမင်းလက်နဲ့တကွာကုမ္ပဏီရဲ့ပိုင်ဆိုင်မှုပတ်သက်ပေါင်း1800ကျော်ကိုရဲတပ်ဖွဲ့ကသိမ်းဆီးခဲ့ပါတယ်ကမ္ဘာခုခံအကြဆင်မှုကုဆတ်ယောဂါတိုက်ဖြတ်ရေးနေ့ World AIDS Day နေ့အခမ်းအနားကိုထိုင်းမြန်မာနယ်စပ်မဲဆောက်မြို့ရှိဒေါက်တာစင်ညာမောင်ရဲ့မေတော်ဆေးကမ်းမှာဒီကနေ့မနက်ကကျင်းပခဲ့ပါတယ်။ဒီကနေ့အခမ်းမှာတော့ကမ္ဘာတဝန်း AIDS ယောဂါကြောင့်သေဆုံးခဲ့ရသူတွေကိုလွမ်းဆိုအောင်မေးသတင်းရကြပြီး AIDS ယောဂါဆရာပညာပေးဟောပြောပွဲတွေပြုလုပ်ခဲ့ပါတယ်။
အခမ်းအနားကိုထိုင်းနိုင်ငံကစံမာရေးအဖွဲ့တွေမြန်မာစေဝင်နယ်တွေပြည်မြရီကွန်ကရစ်မြို့နယ်တွေက AIDS ရောဂါခံစားနေရသူတွေလည်းတက်ရောက်လာခဲ့ကြပါတယ်။မဲဆောက်မြို့မှာ ART ဆေးတောက်နေရသူ2000ရှိပြီးမြရီမှာတော့2000လောက်ရှိနေပါတယ်။မြန်မာပြည်လုံးမှာတော့ HIV ပိုးကူးစက်ခဲ့ရသူ 2,800 လောက်ရှိတယ်လို့ UNH အဖွဲ့ကခန့်မှန်းထားပြီးစစ်တပ်အာဏာသိမ်းပြီးတဲ့နောက်ပိုင်းပိတ်ပင်ကန့်သတ်ဒါစီမှုတွေကြောင့် AIDS ဝေဒနာရှင်တွေ ARD စေဝါရရှိဖို့ခက်ခဲနေကြပါတယ်ရှင်။